တရုတ်ဆိုရအထူးကိုယ်စားလှယ်နဲ့တွေ့ဆုံဖို့တရုတ်နိုင်ငံကိုခီးထွက်ခဲ့တဲ့ကိုကန့်တိုင်းရင်းသားမြန်မာအမျိုးသားဒီမိုကရက်တစ်တပ်မတော် MNDAA ရဲ့ခေါင်းဆောင်ဖြစ်တဲ့ဖုန်တာရှင်ကိုတရုတ်အာဏာပိုင်ကအကြေကျုပ်ချထားတယ်လို့မြန်မာနိုင်ငံကစုံစမ်းသိရှိရပါတယ်။အသက်59နှစ်နီးပါးဖုန်တာရှင်ဟာ MNDAA တည်ထောင်သူဖုန်ကြားရှင်ရဲ့သားဖြစ်ပြီးသူနဲ့တရုတ်နိုင်ငံသားရဲ့ဝန်ကြီးဌာနအရှိအရှာအထူးကိုယ်စားလှယ်တင့်ရှီကျွန်းတို့ပြီးခဲ့တဲ့လကုန်ပိုင်းကယူနန်ပြည်နယ်မှာတွေ့ဆုံမှုပြုလုပ်ခဲ့ပါတယ်။အဲဒီတွေ့ဆုံမှုပြီးဆုံးချိန်ကစပြီးသူ့ကိုတရုတ်အာဏာပိုင်ကမြန်မာနိုင်ငံဘက်ကိုပြန်ခွင့်မပေးတော့ဘဲအကြေကျုပ်ဖမ်းဆီးထားကြောင်းမြန်မာနဲ့တရုတ်နိုင်ငံယူနန်ပြည်နယ်ကသတင်းရင်းမြစ်တွေကဆိုပါတယ်။ကနဦးသတင်းတွေအရဆွေးနွေးပွဲပြီးသူ့မြန်မာနိုင်ငံကိုပြန်မလာနိုင်တာဟာယူနန်ပြည်နယ်ကစေယုံတစ်ခုမှစေကူတမှုခံယူနေတာကြောင်းလို့ဆိုခဲ့ပေမဲ့အခုအခါမှာတော့ဖုန်တာရှင်ကိုတရုတ်ဆိုရကအကြေကျုပ်ချတာပါတယ်။ဒါပေမဲ့ဖုန်တာရှင်အနေနဲ့သူ့ရဲ့ MNDAA တက်ကောင်းဆောင်နေနဲ့ဖုန်ဆက်သွယ်ပြုလုပ်ခွင့်ရသေးတယ်လို့လည်းသိရပါတယ်။2023အောက်တိုဘာလနဲ့2024ဩဂုတ်လဇန်ကာလတွေအတွင်းဆင်နွှဲခဲ့တဲ့2029စစ်စင်ရင်အတွင်း MNDAA တက်တင်တဲ့တော်လိုင်းမဟာမိတ်တက်တွေဟာရှမ်းပြည်မြောက်ပိုင်းတန်လွင်မြစ်အရှေ့ဘက်ကလောက်ကိုင်းတဲ့ချင်းရွှေော်မြို့တွေအပါအဝင်ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုပြန်လည်သိမ်းပိုက်နိုင်ခဲ့တာဒါမကစစ်ကောင်စီရဲ့ရှေ့မြောက်တိုင်းစစ်ဌာနချုပ်ရှိရာလားရှိုးမြို့ကိုလည်းသိမ်းယူနိုင်ခဲ့ပါတယ်။တိုင်းဒေသတပ်ဖွဲ့တွေနဲ့တော်လိုင်းတက်တွေရဲ့နေရာနှက်ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်စစ်အုပ်စုပြုတ်ကျမှာကိုစိုးရိမ်လာတဲ့တရုတ်အာဏာပိုင်တွေဟာတရုတ်မြန်မာနယ်စပ်ကိတ်ကကွန်ပျူစီစီစဉ်မှုတွေကိုထိန်းချုပ်ခဲ့တယ်လို့ပဲလာရှိုးမျိုးကလည်းကိုကန့်တက်တွေထွက်ခွာဖို့ကိုကန့်တက်နဲ့တခြားတော်လိုင်းတက်တွေဆက်ဆံရေးမလုပ်ဖို့ကိုကန့်တက်နဲ့မဟာမိတ်ဖြစ်သူဝါတက်ဖွဲ့ခေါင်းဆောင်တွေကို PRB ပြောဆိုခဲ့ကြောင်းမြန်မာနောင်းကသတင်းရေးသားဖော်ပြခဲ့ပြီးဖြစ်ပါတယ်။ဝါခေါင်းဆောင်တွေနဲ့တွေ့ဆုံရမှာတင့်ရှိကျင်းကလောက်ကင်မျိုးကချမ်းသာဆုံးကိုကန့်မိသားစု၄စုချိန်မုံခံခဲ့ရတဲ့အဓိကအကြောင်းရင်းဟာတရုတ်နိုင်ငံကိုစန့်ကျင်တာကြောင့်ဖြစ်ကြောင်းအဲ့ဒီဖြစ်စဉ်ကိုသင်ခန်းစာယူဖို့လိုကြောင်းအဲ့ဒီမိသားစု၄စုမရှိတော့ပေမဲ့လေကိုကန့်ဒေတာရှင်တန်နိုင်တဲ့ကြောင်းဒါပေမဲ့ဖုံမိသားစုမရှိရင်တော့ကိုကန့်ဒေတာရှင်တန်ဖို့မဖြစ်နိုင်တော့ကြောင်းသူကိုယ်တိုင် MNDA ခေါင်းဆောင်ကိုကိုယ်တိုင်တွေ့ဆုံပြောကြားခဲ့ပြီးဖြစ်ကြောင်းဝါခေါင်းဆောင်ဒီကိုပြောဆိုခဲ့ပါတယ်တရုတ်ရဲ့သဘောထားဖြစ်တဲ့ MNDA ကလာရှိုးမြို့ကနေချက်ချင်းဆုတ်ခွာရမယ်ဆိုတာကိုစန့်ကျင်ရင်ဖုံမိသားစုဟာကိုကန့်ဒေတာရဲ့ငါးခုမြောက်မိသားစုအဖြစ်ချိန်မုံချင်းခံရမယ်လို့လေဝါခေါင်းဆောင်ဒီကိုတင်ရှိခြင်းကပြောဆိုခဲ့ပါတယ်တရုတ်ရဲ့အခုလို PR ပေးလာတာကြောင်းကိုကန့်တက်နဲ့အတူစစ်ကောင်စီကိုတိုက်ခိုက်နေတဲ့ဗမာပြည်သူ့လူမျိုးရေးတပ်တော် BPLA နဲ့တခြားမာမိတ်တပ်တွေဟာအခုခါမှာကိုကန့်ထိန်းချုပ်နယ်မြေတွေကနေစွန့်ခွာပြီးတန်အန်းတက် TNL ထိန်းချုပ်တဲ့ရှမ်းပြည်နယ်နောင်ချိုကြောင်မဲနဲ့တီဘောမြို့တွေကိုပြောင်းရွှေ့ခဲ့ရပါတယ်။လာရှိုးမြို့မှာတော့ကိုကန့်တက်တွေဆက်လက်တက်ဆွဲထားပြီးဖုန်တာရှင်ကိုတရုတ်ကဖမ်းဆီးထားတဲ့ချင်းနေပေါ်မူတည်ပြီးလာရှိုးမြို့စီးရေးချင်းနေပြောင်းလဲလာနိုင်ကြောင်းတော်လိုင်းတက်တွေအတွင်စိုးရိမ်မှုတွေရှိနေပါတယ်။ဖုန်တာရှင်ကတော့သူအသေးခံလိုက်မယ်လာရှုကမဆုတ်ဖို့ပြောထားတယ်လို့စစ်ကောင်စီကိုတော်လန်နေတဲ့ထိတ်တန်းတော်လန်ရင်အကြီးကတူကဆိုပါတယ်ဒါပေမဲ့တခြားတစ်ဖက်မှာကိုကန့်တက်တီကသူတို့ရဲ့ခေါင်းဆောင်ကန်ကြမာကိုထောက်ရှုပြီးလာရှုကနေအချိန်မရွေးပြန်ဆုတ်ခွာသွားနိုင်ကြောင်းလဲတော်လန်ရင်တက်တီအတွင်ပြောဆိုမှုတွေရှိနေပါတယ်ခင်ဗျာ